ကဲအားလုံးပဲမင်္ဂလာပါငါအောက်ခံစီဟုတ်ထားပြီးတော့မှပေါက်ဆက်လေးပြန်ဖြည့်ပေးရတယ်ဒီဟာကြတော့ပေါက်ဆက်တွေမစစ်ရသေးဘူးစစ်ပြီးပေါက်ဆက်လေးပြန်ဖြည့်ပေးရမယ်အစီလုံးချွေအောင်နဲ့ပြန်မောက်ရမယ်ဒီဟာကြတော့အောက်ခံစီဒါကြတော့ရှိရံပေါ်နဲ့အနောက်ပမ်လို့ဖြစ်ပါရဲ့။ဒီကြတော့ဘက်ကိုင်ဟန်ဒယ်ဒီဘက်ကိုင်နော်ဘက်ကိုင်ကိုချုပ်ပြီးတော့မှဆေးမှုရတယ်။အချို့နေရာတွေမှာဘက်ကိုင်မဖြုတ်ပြီးဘူး။ဒီတော့ကြတော့မီးလုံးကြီးဖတ်ကိုလုံးချုပ်ပြီးရတယ်။အပေါ်ကြတော့နော်အရင်မဟုတ်ထားလိုက်တယ်အပေါ်ကြတော့အရင်မဟုတ်ထားပြီးဒီကကြောက်ပြန်ဖုံးပြရတယ်